mingla ma she mseli tv ga ni pyan le chu chu lai ba de praitat ji o di ni tin sat pe twa me a chang ya li ga do wuhan naw sat twe a chang ya li ri be phit ba de shin di a chang ya li ko ma tin sat khin ma yamin no ni sin tin sat pe ni de seli ri ne patat de tadin ni ko a mye ma pyat ti ya aw subscribe button ne notification khaw long li ko le nait pe tha ba aw shin coronavirus attribute korea nai ngan du ne anikat thi twe ni thain ga de du khuna u a pa win su su aw 22 u ko အတော်အလာကန့်သတ်လိုက်ပြီးဆလီးရဲ့ပြည့်သည့်အထိစောင့်ကြည့်မယ်လို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကသတင်းထုတ်ပြန်ထားကြောင်းသိရပါဗျာ။ရန်ကုန်မြို့သို့ဖေဖော်ဝါရီလ17ရက်နေ့မှာစက်ခွန်ရက်နေ့အထိအလယ်ပတ်လာရောက်ခဲ့သည့်အသက် 34ရာရန်ကုန်တိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနမှာ၎င်းအမျိုးသမီးနဲ့အနီးကပ်ထိတွေ့နေထိုင်ခဲ့သူခုနှစ်ဦးနဲ့ရင်းနှီးမိသားစုဝင်15ဦးစုစုပေါင်း22ဦးကိုစုံစမ်းရှာဖွေပြီးကျန်းမာရေးအခြေအနေစစ်ဆေးမေးမြန်းခဲ့ရာ၎င်းတို့အားလုံးကျန်းမာကောင်းမွန်လျက်ရှိပြီးလက်တလောကိုဗစ် 19ရာအမျိုးသမီးနဲ့ထိတွေ့သူ25ဦးမှာရန်ကုန်တိုင်းဒေသကြီးတွေနေထိုင်သူများဖြစ်ကြောင်း၎င်းတို့နေထိုင်ရာမြို့နယ်ကျန်းမာရေးဦးစီးဌာနကအနီးကပ်စောင့်ကြည့်နေကြောင်းသိရှိရပါတယ်။နိုင်ငံတကာသတင်းများအရဖေဖော်ဝါရီလ22ရက်နေ့အထိတောင်ကိုရီးယားနိုင်ငံတွင်ကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူ942ဦးဖြစ်ရှိလာပြီးဖြစ်သည့်အတွက်ကျန်းမာရေးအဆက်အနီးအောင်ဖြစ်ရေးပေါ်အခြေအနေတတ်မှတ်ထားကြောင်းလ
ဒီနေ့ကတော့ကိုဗစ်19ရဲ့အကြောင်းကိုတင်ပြပေးပါမယ်။ကိုဗစ်19ရဲ့အကြောင်းကိုတင်ပြပေးမယ်။ကိုဗစ်19ရဲ့အကြောင်းကိုတင်ပြပေးမယ်။ကိုဗစ်19ရဲ့အကြောင်းကိုတင်ပြပေးမယ်။ကိုဗစ် ဒီဗီဒီယိုလေးကိုကြည့်ရှုပေးတဲ့အတွက်အထူးပင်ကျေးဇူးတင်ရှိပါတယ်။ MSLTV ရဲ့ Subscribe button လေးကိုလည်းနှိပ်ထားပေးဖို့မမေ့ပါနဲ့ဦးနော်။